ပါတယ်ကွယ် မီးကပူပူနဲ့မီးရတဲ့စီရဲ့ဒီလိုရဲလွှဲတာပဲ တိတ်သမီးဟောအကြောင်းမတော်ဘူးလားသမီးရဲ့ဟမ် ကြောက်မသွားချင်ပါဘူးမမေကလည်း ဘာဖြစ်လို့လဲသမီးရဲ့ဘာဖြစ်လို့လဲသမီးရဲ့ ပူပူကိုတတိယလို့လေ ဒီလိုပါပဲသမီးရဲ့ဆုံးတဲ့သူကဆုံးသွားရင်ဒီနေ့အကြောင်းမတော်ဘူးပေါ့ကဲအိမ်မှာနားလိုက်နော်မမေသမီးတို့မဟုတ်တယ်အများကြီးလုပ်ပေးမယ်နော် ဟုတ် လာအိမ်ရှိလားအခန်းထဲပဲအောင်းမနေနဲ့လာဖုန်းလေးပါလေးလာကြည့်လားထဒီအကြောင်းတော့လည်းမမေခွင့်တယ်လားသမီးဖုန်းလေးပဲလာကြည့်လားထသမီး မမေ ဟောဒီမှာကျွဲကောဒီလေးစားပါအောင်ဖုန်းလည်းကြည့်ပါသမီးရေမရဲ့ကျွဲကောဒီစား သွားချင်ပါဘူးမမေကလည်း ဘာဖြစ်လို့လဲသမီးရဲ့ မမေပူပူရမ်းလွှမ်းတာပဲ တော့ ပူပူရှိလို့ရှိရင်လေဒီချိန်ဆိုမီးတို့နှစ်ယောက်တူတူရထားကြီးပတ်စီနေကြပြီမမေရဲ့ ဟင်းရထားလေသမီးရဲ့လေနေဖိုးကတော့သူ့မြေကိုခေါ်သွားတာငါတော့မသိပါဘူး ဟုတ်တယ်ပူပူနဲ့မမီနဲ့ရထားတူတူပတ်စီနေကြအခုပူပူမီးရောမီးရထားလည်းမစီရတော့မမေလိုက်ဖို့ပါလား မမေအားမအားတာသမီးရဲ့ပြီးတော့လေမမေအားတော့သမီးကဘဲဘူးလားဘဲရထားလဲမှတ်မိလို့လားဒုက္ခပါ မမီဘူးလေ အဲ့တော့မမေကဘယ်လိုလိုက်ဖို့ပေးရမလဲသမီးရဲ့မမေပူပူလာဆိုလိုက်ဖို့မှာ ငါသမီးလေးနဲ့တော့ခတ်ပါတယ်ကွယ် မီးကပူပူနဲ့မီးရတဲ့စီရဲ့ဒီလိုရဲလွှဲတာပဲ တိတ်တော့နော်သမီး မမေ ချပါအောင်ကိုနေရာမိုင်ဒီနေရာမိုင်နဲ့ငါသမီးတယောက်လဲမကျဲမမေဘာဝလာလဲကြည့် မကြည့်မမေဘာဝလာလဲကြည့် မီးရထားလေမမေဒီထားလေမီးပူပူနဲ့တူတူစီးခဲ့မီးရထားကြီးနဲ့အရန်တူတာပဲ ဟာဘောသမီးရဲ့မမေကလေဖိုးဖိုးလိုမျိုးမြည့်ရထားမှလိုက်မစည်းပေးနိုင်တာပတ်ပြီးတော့ဒါမဲ့လိုက်မစည်းပေးနိုင်မဲ့မကြည့်ပါအောင်ဖိုးဖိုးနဲ့အမြဲတမ်းစီးခဲ့တဲ့မြည့်ထားနဲ့တူအောင်လို့မမေရှာပြီးဝဲလာတာရောက်မကြည့် အရန်လာတာပဲမမေအရန်လာတာပဲနော်ရထားလေးကအစ်စ်တိုင်းပဲရုပ်ချလေးကလေမီးပူပူကိုစီးရတယ်အများကြီးကြည့်လို့ရတယ် ဟောဖိုးဖိုးရဲ့အမတ်တရပစ္စည်းလေးတစ်ခုလိုပဲပေါ့နော် ဟုတ်